အလုံးမင်းကဘာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။စိတ်ဝင်စားစရာအပြောင်းအရွှေ့တွေ쫙မှာဘာစီနားအသင်းကဒါလက်လွတ်မှဂျေဗီဟန်နန်တက်လက်တ်မှာတကယ်ကိုတော်တော်လေးကိုပုံစံကောင်းပြန်ရနေတယ်။အထူးသဖြင့်ဒါဟိုတနေ့ကဆိုရင် Athletic Club ဘီဘາວကို6-0နဲ့နိုင်ပြီးတဲ့အချိန်မှာဘာလဲဆိုတော့ဘာစီနားရဲ့နီးပြဟောင်းလူဝစ်အင်ဂရီလက်ထက်ကဒါတပွဲတည်း6-3အချင်းတီတီသုံးပွဲဆက်တိုက်သွင်းနိုင်နေပတ်တန်းကောင်းကိုရခဲ့ အာယာဒီတော့ကလူစင်ယူကေးအသိ nga တရာသီတို့မှာဖလားတုံးလုံးရခဲ့မှုတယ်ပါဆူနာအသိရဲ့နီးပြဂျေဗီကာအခုတိုးတက်လာတဲ့ကစားသမားတွေသူပြေစောင်းရသီဈေးကွက်မှာခေါ်ယူခဲ့တဲ့ကစားသမားတွေထဲကနေတကယ်ကိုကောင်းကောင်းအလုပ်ဖြစ်ခဲ့ပြီးတော့အောင်မြင်ခဲ့တဲ့သူတွေရဲ့ business နဲ့အတော့သူကခြေနဲ့နေသူလက်တော့မှာသူတို့အသင်းနေနေနောက်ထပ် signing တခုဖြစ်လာဖို့ရှိတယ်ဒါအခုလောလောဆယ်မှာခရစ်ရှန်ဆင်တို့ဘကလူဒီကာတို့ ซีซาร์สกูเอตอารูกาตบိုင်းဒါပေမဲ့บาร์เซโลนาတို့ရတီမှာနောက်ထပ်ရောက်လာမယ့်တယောက်ကအဲ့ဒါကဖရန့်ကက်စီပဲဖြစ်တယ် AC မီလန်ရဲ့ကွင်းလေကစားမဖြစ်တယ်အိုက်ဘရီကိုကွင်းလေကစားမတကယ်ကိုကွင်းလေမှာမမထန်ထန်ကစားနိုင်တယ်ဒါဘาร์เซโลနာကအဓိကဖရန့်ကက်စီကိုလိုချင်တဲ့ချက်ကအသက်ကြီးလာတဲ့ဖရန့်ဒီဆာဂျူဘူစကတ်နေရာမှာအစားထိုးခြင်း ဘု uskal ညမှာတော့အခုလောလောဆယ်မှာလူငယ်ကစားသမားလေးနီကိုခွန်ဆာလက်ကိုတုံးပေမဲ့ဒါလို့အိုက်ဂျင်ဖရက်ကီတီယားကိုဒီပိုရှင်မှာထားပြီးတော့ဖရန့်ကက်စီကိုတုံးလာဒီလိုအပြောင်းလဲလေးလုပ်တော့တဲ့ဒါအိုက်ဘရီကိုကွင်းလယ်ကစားသမားကိုလိုချင်နေအသက်25နှစ်ရွယ်ရှိတဲ့ဒီကစားသမားဟာဒါဥရောပကလပ်တွေတော်တော်များများလိုက်နေတယ်အထူးပြင်းတော်တန်ဟော့စပါအပါအဝင်ပရီးမီးယားလိဂ်ကလပ်တွေကအာစနယ်နဲ့တခြားကလပ်တွေကလည်းလိုက်တယ်ဂျူဗန်တက်စတို အားတစ်ဖက်ကအင်တာမီလန်အပါဝင်ဒါဘယ်ရီစိန့်ဂျာမိုင်းတို့စိတ်ဝင်စားတယ်။ဒါပေမဲ့ဖရန့်ကက်စီကဒါသူ့အနေနဲ့ဘာစီနားအသင်းကိုပြောင်းချင်နေတယ်။ဒါပြီးခဲ့တဲ့ရက်ပိုင်းကဘာစီနားရဲ့ဥက္ကရာလာပိုဒါနဲ့သူ့ရဲ့အေဂျင့်ကမှဆွေးနွေးခဲ့တယ်ဆိုတဲ့သတင်းတွေတက်တယ်။လာပိုဒါကဖရန့်ကက်စီကိုလူချင်တယ်။အဓိကကတော့အလွတ်ပြောင်းရွှေ့ချင်နေရနိုင်မှာဖြစ်တယ်။သူကအရေးချင်းရှိတဲ့ကိစ္စမှာတယောက်ကိုအလွတ်နဲ့ရမအတွက်ဘာစီနားကလူချင်တယ်။ဆိုတော့ဖရန့်ကက်စီကိုကင်ကလေ AC မီလန်ကထွက်ခွာပြီးဘာစီနားကိုပြောင်းကြည့်နေတဲ့သူကဘာစီနားအနေနဲ့လာမက်နူယာဒီမှာအလို့ပြောင်းရွှေ့ချင်တဲ့ကပထမဆုံးအဖြစ်ဖရန့်ကက်စီကိုရတော့မယ်ဆိုတော့25နှစ်ရွယ်ရှိတဲ့အီဘီကိုကိုင်လေကစားမအတွက်ဘာစီနားကလောက်ခလာစာက AC မီလန်มาပေးတာကယူရို60တန်းပေးသူကယူရို70တန်းလောက်နေကာလန်ထားတော့ဒီကာလမှုကိုကစားမကိုရင်ကလက်ခံလိုက်တယ်ဆိုတော့စပိန်မီဒီယာတွေမှာပေါ်ပြထားတယ်အထူးသဖြင့် Catalan Radio တခုကအစိုးရ တာဘာစူနာဘာကပေါက္ကူရေးဆိုင်တဲ့ပေါ်တူဂျီဘူရလိုမချာမီချီနဲ့မှာပဲဖရန်ခက်စီကိုစင်ညာနိုင်တော့မယ်ဆိုတဲ့အကြောင်းလေးလည်းတက်နေတယ်။ဆိုတော့ဒါဖရန်ခက်စီရဲ့အပြောင်းအရွှေ့နဲ့ဒူဘာစူနာကဒီစီဇာအွှေတာကိုလည်းသူတို့နှစ်နှစ်စာချုပ်တစ်နှစ်ထပ်တိုးတယ်ကန်လန်ထားတယ်။ချယ်ဆီကသူ့ကိုတစ်နှစ်ပဲကန်ထားတယ်။ဒါပေမဲ့ချယ်ဆီအသင်းရဲ့ကန်လန်မှုကိုစီဇာအွှေတာကစောင့်မျိုးနေစေတတန်းထပ်ပိုးတော့ပူရနိုင်မယ့်အခွင့်အလို့ရှိတဲ့ချင်းဘာစူနာကတော့နှစ်နှစ်နဲ့တစ်နှစ်အပိုးထပ်ပေးထားတယ်။ Christian Singule troubaka ka kanlan tha se phipiro tu ye song phya che ko saung nelo Antonio Rudiga ko ba lo chin ne soe Chelsea thin ga 3 yauk taw ba Barcelona ga saing win sa de da baime Barcelona ye ni pya Gervy khawle ma ta khu shi de ara ga ba le soe ho tanee ga pe paung ne pwe ma che swan pya ga de da taung ban ga ma Usmani Dembele ko throu ba ka tat tan to chin ne ya di ko ma sa cho tat tan kaun soe mae Dembele ko မီပြကသဘောကျတယ်ဆိုတော့စာချုပ်မတိုးတော့ဘူးလို့ပြောပြရဲ့ချိန်မှာလာပိုတာကသူ့ကိုအယံဖြစ်ထားဖို့လုပ်တယ်ဒါမဲ့ဂျာဗီကအသင်းရဲ့ရှားလက်ပိုင်းနဲ့အောင်မြင်မှုချန်ပီယံလိဝင်ခွင့်ထွက်တီကြပေါ့သူ့ကိုလိုတယ်လို့တောက်ဆိုတဲ့အတွဲကြောင့်တမ်ဘီလီဆက်ကစားနေရတယ်ဒါမဲ့ဘာစီလိုနာအသင်းကဥ ስማ နီတမ်ဘီလီကိုအခုအထူးပြင်းလက်ရှိဘာစီလိုနာအသင်းမှာဂျာဗီအသင်းမှာအံဝင်နေတဲ့အတွက် တက်တန်2နဲ့ဘူမြိုလီနေဆိုဒါဂျေဗီရဲ့အစိုးရတူကိုတိုင်းဒီမှာပျော်ရွှင်နေလို့ပအဝင်ကစားကွင်းရိုက်အချိန်မှာခြေစွမ်းပြခိုးတွေတွင့်နေတဲ့အတွက်ဘာစီနားဟာသူ့ကိုလာစာတိုင်းတာတစ်ခုနဲ့ကားလန်းပွဲရှိလို့တူကိုတိုင်းကလည်းဘာစီနားနဲ့တက်တန်2ပွဲရှိနေဆိုပေါ်ပြထားပါတယ်။ဆိုတော့လာပိုတာကတော့ဒါနူယာတီမှာခါလန်းကိုလည်းပြစ်မှတ်ထားနေတော့မတိမပဲနဲ့ဘာစီနားအသင်းကတကယ်ကို take dance income တွေပြောင်းရွှေလာနိုင်ပြီတော့အလွတ်ပြောင်းရွှေခြင်းနဲ့ပြောင်းရွှေခြင်းတိတ်မသုံးရပဲအပြောင်းလည်းဖြစ်သွားနိုင်တယ်ဆိုတော့ JB 2.0နောက်ထပ်စစ်ကိုစိတ်ဝင်စားဆရာတကယ်ကိုအပြောင်းရွှေတွေဖြစ်လာနိုင်ဖွယ်ရှိတာဘာအလုံးအစည်းဒီမှာလေးရေလိုဘုံအောင်ရမြည်